ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များဖိလာဒီလာဖိအသင်းတော်သည်ရုံလုံးပေါ်လာခဲ့သည်မှာဖျားသခင်ဤဂျေစုနှင့်ဂယုနာတော်ကြောင့်လုံလုံဖြစ်၏၎င်းတို့ဤဝိညာဉ်ရေးရခရီးပေါ်တွင်ရိမ့်ရိုင်ခြင်းမရှိသည့်မရေမတွက်နိုင်သောတန်ရှင်းသူတို့ဤစိတ်နှလုံးများထဲတွင်ဖျားသခင်အတွက်ချစ်ချင်းမြတ်တာထွက်ပေါ်လေသည်၎င်းတို့သည်တပါးဒီသောစစ်မှန်သည့်ဖျားသခင်လူစာတိခံလာပြီဖြစ်သည်သူသည်အရာခတ်သိန်းကိုကုတ်ကဲအုပ်ချုပ်သည့်စัจဇဝလာဤဦးဆောင်ဖြစ်သည်ဟုသော၎င်းတို့ဤယုံကြည်ခြင်းကိုဆွဲဆွဲမြဲမြဲကင်ဆွဲကြလေသည်ယင်းကိုတန်ရှင်းသောဝိညာဉ်တော်ကအတီးပြုထား၏ယင်းသည်တောင်တန်းများတမျှပင်မရွေ့ရှားနိုင်ပေပြီးရင်ဘဲသောအခါမျှပြောင်းလဲလိမ့်မည်မဟုတ်ပေ။အိုအနန္တတကုရှင်ဖရာသခင်ယနေ့တွင်မျက်စိမမြင်သူများကိုမြင်ခွင့်ပေးလျက်ခြေမတန်သောသူများကိုလမ်းလျှောက်စေလျက်နှင့်နူနာဆွဲသောသူများကိုပျောက်ကင်းစေလျက်ကျွန်ုပ်တို့၏ဝိညာဉ်ရေးရာမျက်စိတို့ကိုဖွင့်ပေးခဲ့သူမှာကိုတော်ဖြစ်ပါ၏ဝိညာဉ်ရေးရနေပေ၏နတ်နည်းမှုများကိုကျွန်ုပ်တို့အားသိမြင်စေလျက်မိုးကောင်းကင်သို့တကားကိုဖွင့်ခဲ့သည်မှာကိုတော်ဖြစ်ပါ၏ကိုတော်ဤတန်ရှင်းသောနှုတ်ကပတ်တော်များဖြင့်စိတ်ဝင်ပြန့်နှံ့ကကျွန်ုပ်တို့ကိုစာတန်ဤဖြည့်စည်ခြင်းခံရသည်လူတဘာဝမှကဲ့တင်ခံရလျက်ကိုယ်တော်ဤမခံမနိုင်သောမဟာအမှုတော်နှင့်မခံမနိုင်သောဂယုနာတော်သည်ဤကဲ့သို့ဖြစ်ပါ၏ကျွန်ုပ်တို့သည်ကိုတော်ဤတတ်တည်ခံများဖြစ်ကြပါ၏ကိုတော်သည်နှိမ်ချစွာနှင့်တိတ်ဆိတ်စွာကွယ်ဝှက်၍နေလာခဲ့သည်မှာကာလကြာမြင့်ခဲ့ကြပြီကိုတော်သည်တည်ခြင်းမှရှင်ပြန်ထမြောက်ခြင်းကားစဉ်တင်ခံရခြင်းဒုက္ခလူဘဝဤဝမ်းမြောက်ခြင်းနှင့်ဝမ်းနည်းခြင်းများညှဉ်းပန်းနှိပ်စက်ခြင်းနှင့်ခက်ခဲခြင်းတို့ကိုကြုံရပြီးဖြစ်ပါ၏ကိုတော်သည်လူလောကဤနာကျင်မှုကိုတွေ့ကြုံကမြည်ဆမ်းပြီးဖြစ်ခါခက်ကာလဤပြစ်ပယ်မှုကိုကိုတော်ခံရပြီးဖြစ်ပါ၏လူစားတီးကိုခံယူသောဖရာသခင်သည်ဖရာသခင်ကိုတော်တိုင်းဖြစ်တော်မူ၏ဖျားသခင်၏အလိုတော်အဖို့ကိုတော်သည်ကျွန်ုပ်တို့ကိုကိုတော်၏လက်ရလက်တော်ဖြင့်ချီးပင့်ရင်းနှင့်ကိုတော်၏ကျေးဇူးတော်ကိုကျွန်ုပ်တို့အားအခမဲ့ပေးရင်းနောက်ချေးပုံမှကျွန်ုပ်တို့ကိုကယ်တင်ပြီးဖြစ်ပါ၏မြည်သည့်နာကျင်မှုကိုမျှမချမ်းမဲကိုတော်သည်ကိုတော်၏အသက်ကိုကျွန်ုပ်တို့အတွင်း၌ဖြစ်ပေါ်စေခဲ့လေပြီကိုယ်တော်ဤသွေးချွေးနှင့်မျက်ရည်တို့ဖြင့်ကိုတော်ပေးဆက်ခဲ့သောအဖို့အခါသည်တန်ရှင်းသူတို့အပေါ်ပုံပေါ်လာပါ၏ကျွန်ုပ်တို့သည်ကိုတော်ဤအပင်ပန်းခံသောအာထုံမှုများဤရလက်ဖြစ်ပါ၏ကျွန်ုပ်တို့သည်ကိုတော်ပေးဆက်သည့်အဖို့အခါဖြစ်ပါ၏အိုအနန္တတကုရှင်ဘုရားသခင်ကိုတော်ဤချစ်ခြင်းမေတ္တာနှင့်ဂရုဏာတော်ကိုယ်တော်ဤဖြောင့်မတ်ခြင်းနှင့်ဘုံအာနုဘော်တော်ကိုတော်ဤတန်ရှင်းခြင်းနှင့်နှိမ့်ချခြင်းတို့ကြောင့်လူမျိုးအလုံးသည်ကိုတော်ဤရှိတော်၌ထာဝရကာလပတ်လုံးပြည့်ဝ၍ကိုးကွယ်ကြပါလိမ့်မည်ယနေ့ကိုတော်သည်ဖိလဒေလာဖိအသင်းတော်အသင်းတော်အလုံးကိုစုံလင်စေပြီးဖြစ်ခါထို့သောဖြင့်ကိုယ်တော်ဤအနှစ်6000စီမံခန့်ခွဲမှုအစီအစဉ်ကိုပြည့်စုံစေပြီးဖြစ်ပါ၏စိတ်ဝိညာဉ်တွင်ဆက်နွယ်လျက်နှင့်ချစ်ချင်းမြတ်တာနှင့်အတူလိုက်လျှောက်ရင်းစမ်းရည်ဤအရင်အမြင်နှင့်ဆက်သွယ်လျက်ကိုတော်ဤရှေ့တွင်တန်ရှင်းသူတို့သည်မိမိတို့ကိုယ်ကိုနှိမ့်ချစွာဖြင့်နာခံနိုင်ကြပါ၏ရှင်သန်သောအသက်စမ်းရည်သည်အသင်းတော်တွေကရှုံနှင့်ညဉ့်ညူးမှုအလုံးကိုစေကြောကတန့်စင်ဖယ်ရှားလျက်ကိုရောဤဗိမ္မာန်တော်ကိုတဖန်တန့်စင်စေခြင်းမယက်မနာစီစဉ်ပါ၏
ကျွန်ုပ်တို့သည်လက်တွေ့ကြသည့်စစ်မှန်သောဘုရားသခင်ကိုသိရှိလာကြပါပြီ။ကိုရောဤနှုတ်ကပတ်တော်အတွင်းတွင်ရှောက်လန်းကြပါပြီ။ကျွန်ုပ်တို့ဤကိုပိုင်လုပ်ငန်းတာဝန်များကိုတိမှတ်ပြီးအသင်းတော်အဖို့အလို့ငါမိမိတို့ကိုယ်ကိုအသုံးခံဖို့ကျွန်ုပ်တို့သည်တတ်နိုင်သမျှလှုပ်ဆောင်ပြီးဖြစ်သည်။ကိုရောဤအလိုတော်သည်ကျွန်ုပ်တို့၌မပိတ်ဆို့ရန်ကိုရောဤရှိမောက်တွင်အမြဲစိတ်စိတ်နေလျက်တန်ရှင်းသောဝိညာဉ်တော်ဤအမှုတော်ကိုကျွန်ုပ်တို့အရေးဆရပါမည်။တန်ရှင်းသူများအကြားတွင်အပြန်အလှန်ချစ်ခြင်းမေတ္တာရှိပြီးအချို့ဤအာသာချက်တို့သည်အခြားသူတို့ဤအားနည်းချက်များအတွက်အစားထိုးပေးပါလိမ့်မည်။ထိုသူတို့သည်တန်ရှင်းသောဝိညာဉ်တော်ဤဉာဏ်အလင်းပေးခံရကအလင်းပြခံရလျက်အချိန်တိုင်းဝိညာဉ်တော်၌ရှောင်လန်းနိုင်ကြပေသည်၎င်းတို့သည်တမန်တော်ကိုသိရှိနားလည်သည်နှင့်ချက်ချင်းလက်တွေ့လှုပ်ဆောင်ကြသည်အသစ်သောအလင်းကိုအမိလိုက်ခါဖျားသခင်၏ခြေလမ်းများနောက်လိုက်ကြလေသည်ဖျားသခင်နှင့်အတူတက်ကြွစွာပူပေါင်းဆောင်ရွက်ကြလောကိုတော်ကိုထိန်ချုပ်ခွင့်ပေးခြင်းမှာကိုရောနှင့်အတူရှောက်လန်းခြင်းဖြစ်၏ကျွန်ုပ်တို့ဤကိုယ်ပိုင်စိတ်ကူးများအယူအဆများသဘောထားများနှင့်လောကီညှိတွေ့ခြင်းများသည်မိဂိုငွေကဲ့သို့ပျောက်ခြင်းမလားပျောက်ွယ်သွားကြသည်ကျွန်ုပ်တို့သည်ကျွန်ုပ်တို့ဤဝိညာဉ်များထဲတွင်ဖျားသခင်ကိုကျွန်ုပ်တို့အထွတ်အထိပ်အုပ်ဆိုးခွင့်ပြုသောကြောင့်ထူးကဲသာလွန်ခြင်းလောကကိုအောင်မြင်ခြင်းတို့ကိုရရှိကြပြီးကျွန်ုပ်တို့ဤစိတ်ဝိညာဉ်များသည်လွတ်လပ်စွာပြန့်တန်းကာလွတ်မြောက်မှုကိုရရှိကြ၏ဤသည်မှာအနန္တတကုရှင်ဖရာသခင်သည်ရှင်ဘရင်ဖြစ်လာသည့်အခါရရှိသောအကျိုးရလတ်ပင်ဖြစ်ပေ၏ကျွန်ုပ်တို့ဤချီးမွမ်းခြင်းများအသစ်သောဓမ္မသခြင်းများကိုပူဇော်ရင်ကျွန်ုပ်တို့သည်အဘယ်သို့ချီးမွမ်းခြင်းဖြင့်မကခုံမတီဆိုဘဲနေနိုင်ကြမည်နီဖျားသခင်ကိုချီးမွမ်းရန်နီလန်းများစွာအမှန်ရှိ၏ကိုရော့နာမတော်ကိုဟစ်ခေါ်ခြင်းကိုရော့ထံတိုးဝင်ချင်းကပ်ခြင်းကိုရော့အကြောင်းကိုတွေးတော်ခြင်းဆုတောင်းဖတ်ရှုခြင်းမိတ္တဟာယ၌ပါဝင်ခြင်းစင်ကြင်စင်စားခြင်းနှင့်တွေးဆခြင်းဆုတောင်းခြင်းနှင့်ချီးမွမ်းသခြင်းများဖြစ်သည်ဤကဲ့သို့ချီးမွမ်းခြင်းမျိုးများတွင်ပျော်မွေ့ခြင်းရှိကဘိတ်သိမ့်ရှိ၏ချီးမွမ်းခြင်း၌တကူးရှိပြီးဝန်တာတစ်ခုလည်းရှိ၏ချီးမွမ်းခြင်း၌ယုံကြည်ခြင်းရှိကအသက်တော်ထိုးရင်းသိမြင်ခြင်းရှိပေသည်ဖျားသခင်နှင့်တက်ကြွစွာပူပေါင်းဆောင်ရွက်လောအစီခံခြင်းတွင်ပူပေါင်းဆောင်ရွက်ကတလုံးတဝရဲဖြစ်ကြလောအနန္တတကုရှင်ဖရာသခင်၏ရည်ရွယ်ချက်များကိုဖြည့်စည်းလောတန်ရှင်းသောဝိညာဉ်ရေးရာခန္ဓာတစ်ခုဖြစ်ရန်အလင်းအမြန်ပြုလောစာတန်အားခြေဖြစ်နှင်းကစာတန်ဤကံကြမ္မာကိုအဆုံးသတ်လောဖီလာဒီလာဖီအသင်းတော်သည်ဖရာသခင်၏မျက်မှောက်တော်ထဲသို့ခြိဆောင်ခံရပြီးဖြစ်ခါသူ၏ဘုံတော်ထဲတွင်ထင်ရှားစေပြီးဖြစ်သည်